Google Classroom ဟာဆရာဆရာမတွေစာသင်ဖို့အတွက်သုံးရလွယ်တဲ့သင်ထောက်ကူပစ္စည်းဖြစ်ပါတယ်။စာသင်ခန်းဖွင့်မယ် assignment တွေပေးမယ်မှတ်ချက်ပေးမယ်အမှတ်ချစ်မယ်စတဲ့ကိစ္စတွေအားလုံးကိုသူ့ကိုသုံးပြီးလုပ်နိုင်ပါတယ်။ကျောင်းသားတွေအနေနဲ့တဦးချင်းစီပဲဖြစ်ဖြစ် group assignment ပဲဖြစ်ဖြစ် assignment တွေလုပ်ပြီးဆရာဆရာမတွေရဲ့မှတ်ချက်ကိုရယူနိုင်ပါတယ်။စပြီးသုံးမယ်ဆိုရင်တော့ Google account ကိုဝင်မှရပါလိမ့်မယ်။ပြီးမှ classroom.google.com ကိုသွားပါ Google Classroom တွေကိုဝင်ပြီးချင်းဆရာလားကျောင်းသားလားဆိုတာကိုမေးတာခံရပါလိမ့်မယ်။ I'm a teacher ကိုရွေးပါအပေါ်ဘယ်ဘက်ထောက်မှာရှိတဲ့ plus button ကိုနှိပ်ပြီး class အသစ်တစ်ခုကိုဖွင့်လို့ရပါပြီ။ class ထဲမှာကျောင်းသားတွေကို assignment တွေပေးမယ်၊စာဝေမယ်၊မေးခွန်းထုတ်မယ်စတာတွေလုပ်လို့ရပါတယ်။ class တစ်ခုဖွင့်ပြီးရင်ကျောင်းသားတွေကိုနည်းလမ်းနှမျိုးနဲ့ class ထဲသွင်းလို့ရပါတယ်။သူတို့ရဲ့ email ကနေတစ်ဆင့် class ကိုတက်ဖို့ဖိတ်ခေါ်တဲ့နည်းရဲ့နောက်တစ်နည်းကသူတို့ဘာသူတို့ class ကိုစာရင်းသွင်းလို့ရတဲ့ code ကို share တဲ့နည်းဖြစ်ပါတယ်။များသောအားဖြင့်ဆရာတွေဟာတရက်ကိုအတန်းတဒန်းမကသင်လေးရှိတဲ့အတွက် Google Classroom ကိုသုံးပြီး class ပေါင်းများစွာဖွင့်လို့ရပါတယ်။ပြီးရင်အတန်းနဲ့သက်ဆိုင်တဲ့ code ကို share လိုက်ရုံပဲပေါ့။ class ထဲမှာ page တွေခွဲထားတဲ့အတွက် section တစ်ခုနဲ့တစ်ခုအလိုတကူကူးပြောင်းလို့ရပါတယ်။ string page ကတော့ assignment တွေသင်ထောက်ကူအကြောင်းအရာတွေသင်ခန်းစာတွေ post တွေ comment တွေအဖြေတွေကိုအစီအစဉ်တကျပြပေးပါတယ်။ class ထဲမှာတင်ခဲ့တဲ့ post မှန်သမျှကို classroom page မှာမြင်ရပါလိမ့်မယ်။ assignment တွေသင်ခန်းစာတွေမေးခွန်းတွေကို classroom page မှာတင်နိုင်ပါတယ်။ Google Drive ကိုလှမ်းသုံးလို့ရတဲ့အတွက်သင်ခန်းစာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအလွယ်တကူရနိုင်ပါတယ်။သင်ခန်းစာနဲ့ assignment တွေကိုစီစဉ်ချင်တော့ topics ကိုသုံးပြီးလုပ်လို့ရပါတယ်။သင်ခန်းစာတွေစာသင်နည်းအမျိုးအစားတွေ assignment တွေနဲ့သင်ထောက်ကူပစ္စည်းတွေကိုသင်ခန်းစာတစ်ခုချင်းစီလိုပုံစံမျိုးသဘောထားလို့ရပါတယ်။ topic ထဲကို assignment တွေနဲ့သင်ထောက်ကူပစ္စည်းတွေ post လုပ်ပြီးခေါင်းစဉ်တစ်ခုအောက်မှာနေရာချလို့ရပါတယ်။ People's Page ကဆင့်ကျောင်းသားတွေကသူတို့တငယ်ချင်းတွေနဲ့ဆရာတွေကို email ပို့လို့ရပါတယ်။ဆရာတွေအနေနဲ့သင်တန်းအပ်ထားတဲ့ကျောင်းသားတွေအားလုံးနဲ့အတူသင်ကြားမဲ့ဆရာတွေကိုမြင်တွေ့နေရပါလိမ့်မယ်။နောက်ပြီးကျောင်းသားတွေကို email ပို့မယ်အတန်းနဲ့ရထုတ်မယ်တိတ်တိတ်နေခိုင်းမယ်ဆိုရင်လည်းရပါသေးတယ်။ဆရာတွေအနေနဲ့မိဘနဲ့အုပ်ထိန်းသူတွေကိုလည်း email ပို့ဆက်သွယ်လို့ရပါတယ်။ Grade Page မှာအမှတ်ပေးပြီးသားစာတမ်းတွေကိုတနေရာထဲကြည့်လို့ရပါတယ်။ကျောင်းသားတဦးချင်းစီရဲ့ assignment ကိုအမှတ်ပေးဖို့အတန်းရဲ့စွမ်းဆောင်ရည်ကိုကြည့်ဖို့နဲ့အဖြေလွှာပြန်ပေးဖို့အစရှိသဖြင့်လုပ်လို့ရပါတယ်။ Classwork Page မှာတော့တင်ထားတဲ့ assignment တွေအကုန်ရှိပါလိမ့်မယ်။သူ့ကို Class Page ရဲ့ထိပ်ဆုံးမှာရှာတွေ့ပါလိမ့်မယ်။အပေါ်ဘယ်ဖက်တောက်မှာရှိတဲ့ Create button ကိုနှိပ်ပြီးစတင်နိုင်ပါတယ်။ assignment ပေးတဲ့အခါမှာတော့ Google Drive သို့မဟုတ် YouTube ထဲမှာရှိတဲ့အကြောင်းအရာတွေသုံးပြီးပေးလို့ရပါတယ်။ဒီလိုလုပ်ပေးခြင်းအပြင်ကျောင်းသားတွေကိုအလွယ်တကူ assignment ပေးပြီးသူတို့ပြန်အပ်တာကိုလည်းအလွယ်တကူလက်ခံနိုင်မှာပါ။ quiz မေးခွန်းတွေပေးတဲ့အခါမှာ Google Classroom က Google Form ကိုသုံးပြီး blank quiz တစ်ခုကို attach လုပ်ပေးပါလိမ့်မယ်။
materials ကိုသုံးပြီးစာတမ်းတွေနဲ့သင်ထောက်ကူတွေကိုကျောင်းသားတွေနဲ့ share လုပ်ရပါတယ်။ကျောင်းသားတွေရဲ့အဖြေတွေကိုလက်မခံသေးဘဲနေလို့ရပါတယ်။တခြား class ထဲမှာသုံးတဲ့အချက်လက်တွေကိုပြန်ပြီးသုံးမယ်ဆိုရင်လည်းရပါသေးတယ်။ကျောင်းသားတွေရဲ့စာတမ်းတွေကို Student Walk tab ကိုနှိပ်ပြီးကြည့်လို့ရပါတယ်။ကျောင်းသားတွေရဲ့စာလုပ်ခြင်း၊စာတမ်းထပ်ခြင်း assignment ယူခြင်းနဲ့သူတို့အမှတ်တွေကိုကြည့်လို့ရပါတယ်။ကျောင်းသားတဦးချင်းစီရဲ့နာမည်ကို double click နှိပ်ပြီးသူတို့ assignment ဘယ်လောက်ထိပြီးပြီဆိုတာအမှတ်ချက်ရေးတာအမှတ်ပေးတာတို့ကိုလုပ်လို့ရပါတယ်။ကျောင်းသားတဦးချင်းစီရဲ့စာတွေကိုအပေါ်ဘယ်ဘက်မှာရှိတဲ့မြားကိုသုံးပြီးကြည့်နိုင်တယ်လို့ drop down menu ကလေကျောင်းသားနာမည်နဲ့ရွေးနိုင်ပါတယ်။ကျောင်းသားတွေရဲ့အမှတ်တွေကိုတပြိုင်နက်ထုတ်ပြန်လို့ရဆိုရင် all students ဆိုတဲ့ box လေးကိုရွေးပြီးတာနဲ့ return ဆိုတဲ့ cloud ကိုနှိပ်လိုက်ပါ။ဘယ်ကျောင်းသားကမှသင် return cloud မနှိပ်မချင်းသူတို့ရဲ့အမှတ်ကိုသိရမှာမဟုတ်ပါ။ဒါကတော့ Google Classroom ရဲ့အခြေခံပဲဖြစ်ပါတယ်။ဒီဗီဒီယိုကြောင့်ကြိုးရှိမယ်လို့မျှော်လင့်ပါတယ်။အထူးသဖြင့် internet technology ကိုအသုံးပြုပြီးအလုပ်ကိုအချိန်နဲ့ပြည့်ညီအောင်မြင်အောင်လုပ်နေတဲ့လူတွေအတွက်ပိုပြီးအကျိုးရှိမယ်လို့ယူဆပါတယ်။အဲ့ဒီလုပ်ငန်းခွင်အတွေ့အကြုံနဲ့လက်တွေ့ဖြည့်ရှင်တွေကို comment မှာရေးသွားစေချင်ပါတယ်။ဒီလိုရေးသွားခြင်းအပြင်တခြားလူတွေလည်းပိုပြီးသိရှိနားလည်ခွင့်ရမှာပါ။ကျွန်တော်တို့ကို Facebook, YouTube, Instagram နဲ့ website ကလည်းတစ်ဆင့်ဆက်သွယ်လို့ရပါတယ်။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ Bye bye